မင်္ဂလာပါကလေးတို့ရေကလေးတို့အတွက်လက်တဲရန်ကုန်မီဒီယာခရုကနေအိမ်မှာရှိတဲ့ပစ္စည်းလေးတွေနဲ့လက်တွေလုံဆောင်ကြည့်လို့ရမယ်ပျော်ရှင်စရာသိပ္ပံကဘာဆိုတဲ့အစီအစဉ်လေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ဒီဗီဒီယိုလေးတွေအတိုင်းလက်တွေလုံဆောင်ကြည့်မယ်ဆိုရင်တော့ကလေးတို့ရဲ့အုတ်ထင်းသူလူကြီးမိဘတွေကိုခွင့်တောင်းဖို့တော့လိုမယ်နော်နောက်ထပ်အသစ်တင်မဲ့ဗီဒီယိုတွေကိုသိရှိနိုင်ရန်လက်တဲရန်ကုန်မီဒီယာ group channel လေးကိုလည်း subscribe လုပ်ထားပြီးဖို့မမေ့နဲ့နော်ဘသူထိတ်ဖျားမှာတိတ်သီးစရဲ့တဘာဝအဆိုင်ခဲတွေဟာအရည်တွေထဲမှာမြုပ်နိုင်တဲ့ပေါ်နိုင်တဲ့အရာတွေဖြစ်ုံသာမကဘူးအရည်တွေဟာလည်းမြုပ်နိုင်တဲ့ပေါ်နိုင်တဲ့အရာတွေဖြစ်ကြပါတယ်မြုပ်မလားပေါ်မလားဆိုတဲ့ပြဿနာဟာသူတို့ရဲ့တိတ်သီးစမှာမူတည်ပါတယ်ဒုထည်ချင်းတူညီပေမဲ့အလေးချိန်ပိုများနေရင်အဲ့ဒီအရာဝတ္ထုဟာအခြားအရာဝတ္ထုထက်ပိုပြီးတိတ်သီးပါတယ်မျိုးကွဲအရာဝတ္ထုတွေရဲ့တိတ်သီးစကိုစိတ်ဝင်စားပွဲလက်တွေ့ဆန်းသတ်မှုကလေးနဲ့နှိုင်းရှင်ကြည့်နိုင်ပါတယ်။လိုအပ်တဲ့ပစ္စည်းတွေကအစာဆိုးဆေးရည်တစ်စက်လောက်ထည့်ထားတဲ့ရေ၊ကြံတကာရည်၊ဟင်းသီးဟင်းရွက်စီ၊ဘေးနှခမ်းသားဖြောင့်တဲ့ဖန်ခွက်ကြီးကြီးတစ်လုံး။ကလေးတို့စီမံထားတဲ့အရည်တွေထည့်မဲ့အရာတွေဥပမာစပြက်သီး၊ဝတ်ဦး၊ပလင်ဖုံအစင်တဲ့ဖန်ခွက်ကြီးတဲကိုခွက်ရဲ့သုံးပုံတစ်ပုံတိုင်းတိုင်းကျန်တကာရည်လောင်းထည့်ရမယ်အစင်နှင်းအဲ့ဒီနေရာတိုင်းဟင်းသီးဟင်းရွက်စီကိုဖန်ခွက်ကြီးတဲကိုကျန်တကာရည်ပမာဏနဲ့အညီထပ်ထည့်ရပါမယ်နောက်ဆုံးမှာတော့ပမာဏတူတဲ့ရည်ကိုဖန်ခွက်ကြီးတဲထည့်ရမှာဖြစ်တယ်အစင်သုံးအရည်လွှာသုံးခုဟာတီးကြွဲနေပြီးတလွှာပေါ်တလွှာမျောနေကြလိမ့်မယ်ပြီးရင်ထည့်မျောဖို့ကလေးတို့စီစဉ်ထားတဲ့အရာတွေကိုတစ်ခုပြီးတစ်ခုဖန်ခွက်ကြီးထဲထည့်ရမှာဖြစ်ပါတယ်။ဘာတွေဖြစ်မယ်လို့ကလေးတို့ထင်တယ်လဲ။အရာဝတ္ထုတွေဟာအလွာအသီးသီးမှမျောနေပါလိမ့်မယ်။ဒါကြောင့်ဒီလိုဖြစ်တယ်။အရာဝတ္ထုအသီးသီးဟာသူ့ထက်တိတ်သီးစပုံမြင့်နဲ့အကြီးလွာစီရောက်တဲ့အတိုင်းမြုပ်သွားမှာဖြစ်တယ်။တိတ်သီးစပုံမြင့်နဲ့အကြီးလွာမှာတော့ဒီအရာဝတ္ထုဟာပေါ်လွန်မျောနေမှာဖြစ်ပါတယ်။ဒါကြောင့်ဖန်ခွက်ကြီးထဲမှာရှိတဲ့အရာအလုံးထက်အောက်ခြေမှာရှိတဲ့အရည်ပေါ်ကအရာဟာတိတ်သီးစအမြင့်ဆုံးဖြစ်ပြီးထိတ်ဆုံးမှမျောနေတဲ့အရာကတော့တိတ်သီးစအနည်းဆုံးဖြစ်ပါတယ်။နောက်ထပ်လည်းပျော်ရှင်စရာသိပ္ပံကဘာအစီအစဉ်လေးတွေတင်ဆက်ပေးဦးမှာမို့လက်ထဲရန်ကုန်မီဒီယာ group channel လေးကိုလည်း subscribe လုပ်ထားပြီးဖို့မမေ့နဲ့နော်။